ရန်ကုန်မြို့ရဲ့24လမ်း23လမ်းကနေစပြီးစေဦးတန်းလမ်းအထိကိုတော့တရုတ်တန်းလို့ခေါ်ပါတယ်အဲ့ဒီနေရာတွေကတော့စီကားပြီးရန်ကုန်မြို့ရဲ့စီးပွားရေးအချက်အချာကြတဲ့နေရာလို့ပဲပြောနိုင်တဲ့နေရာဖြစ်ပါတယ်တရုတ်တန်းကတော့ရန်ကုန်မြို့ရဲ့တည်ကြားနေရာလေးတစ်ခုလို့ဖြစ်နေပြီးသူပင်စီကားလာပါတယ်ညနေပိုင်းအချိန်မှာတော့တနေတာပင်မန်းထားသမျှကိုတရုတ်တန်းမှာလာရောက်အပန်းဖြေစားတောက်ကြတဲ့သူတွေများပြားလုံးတဲ့အတွက်ပွဲတော်တစ်ခုလို့ပဲထင်ရတဲ့နေရာဖြစ်ပါတယ်ရန်ကုန်မြို့ရဲ့တရုတ်တန်းကိုတော့ဗြိတိရှ်တို့ဟာရန်ကုန်မြို့တော်ကိုချဲ့ထွင်ခဲ့တဲ့1850ခုနှစ်ကတည်ထောင်ခဲ့တာဖြစ်ပါတယ်ရန်ကုန်မြို့မှာရှိတဲ့တရုတ်တန်းကတော့အထူးသဖြင့်ညနေပိုင်းအချိန်ကနေစပြီးညပိုင်းအချိန်ထိလာရောက်စားတောက်ကြသူများတသီးပန်းအကင်စတဲ့စားတောက်ဖော်ရများကိုရောင်းချပေးနေတဲ့အတွက်လာရောက်လက်ပတ်သူများနဲ့စားတောက်သူများဟာနေ့စဉ်စီကားလျက်ရှိကြောင်းသိရပါပါတယ်ခင်ဗျာ။